here for your family. Chamri ba lo a mae sa ji phet paw bi le. No di ngae ye ywe ma ngae de a ne ya di lo myo red block khan ya de khan le be hla di chain tan mae twa ma paw. Da myo de ya lu de ya la ja. Chain tan mae twa ma me paw win chain ma mae bi le. No di khle le ji la de a chain ja lo shin အာဗန်နီယာပဲပြောင်ပြောင်တခုတော့ဆိုရင်ဆိုရှယ်မီဒီယာကိစ္စပိုတော့ဆိုသေးတယ်အွန်လိုင်းနေပေါ်မှာအာအွန်လိုင်းနေပေါ်မှာကလေးရဲ့ဓာတ်ပုံကြီး3ခွေမပေးထားဘူးဆိုပေမဲ့အချင်းချင်းကဒီကလေးပုံမြင်နေရတယ်ဓာတ်ပုံလေးရိုက်ထားအာတချိန်တော့ဒီကောင်မလေးပေါ်မရင်းချိန်ခံရတာဒီကလေးလေးပေါ်အာတနာပါတယ်အဲဒီကနေပြီးတော့တဖြည်းဖြည်းနဲ့ဒါသူ့ရဲ့ဘဝပါဘဝပါမရင်းချိန်ခံရတယ်စိတ်ချပါမရင်းချိန်ခံရတဲ့ပုံစံမျိုးဖြစ်သွားပြီဆိုတော့ဘဝသေသွားပြီအဲ့လိုပဲနှစ်ထပ်ဒီ7နှစ်နဲ့13နှစ်ဇလင်းနဲ့အရွယ်ကလေးလေးတွေလည်းမရင်းချိန်ခံရတဲ့ခါကျတော့ကိုဝင်ရှာလာတယ်ကိုဝင်ရပြီးကလေးမွေးလာခလေးရကလေးပြန်မွေးတယ်ဆိုတာအာဘလောက်သူတို့ကမရင်းကျက်သေးတဲ့အရွယ်လဲမမတို့ဒီလိုမျိုးဟိုလက်ရှိမိမိသားဘဝရတောင်မှကလေးတယောက်ယူဖို့တော်တော်စဉ်းစားကြတယ်လေကလေးတယောက်ယူတဲ့အခါမှာကလေးတွေရဲ့ဟိုပြုစုပြောင်းဖို့အတွက်သူတို့မှဒီအရွယ်လေးတွေမှာဘာမှအဆင်မဖြစ်သေးဘူးခန္ဓာကိုယ်ပိုင်းဆိုင်ရာအတွက်လည်းအဆင်မဖြစ်သေးတယ်လို့အုံနောက်ပိုင်းဆိုင်ရာမှာလည်းကလေးတယောက်ကိုပြုစုပြောင်းဖို့အဆင်မဖြစ်သေးဘူးဘဝအတွက်လောကဓာတ်ကိုရင်ဆိုင်ဖို့အတွက်လည်းသူတို့ကအရွယ်မရောက်သေးကြဘူးအဲ့ဒီတော့ကြောင့်မလို့အာဒါဒီကလေးဒီ charge ခံရတာရိုးရိုးရရပဒမင်းကလေးတောင်မရင်းချိန်ခံရရဆိုရင်တော့မဘလောက်ဘွားကြီးကရှက်ရှက်ဟိုဆက်ဆုပ်ကြစားဖို့ကောင်းလဲဟလားမရင်းဟိုရုပ်ရှင်တွေမှာမှရုပ်ရှင်တွေမှာမှအာမင်းကလေးတောင်အနိုင်ကြီးစော်ကားခံရပြီဆိုကိုကိုတတ်သေးသွားကြရဲဟာရုပ်ရှင်ဇာတ်ကားကြီးအများကြီးရိုက်ခဲ့ရတာလေအခုဒီလိုကလေးတယောက်ကအခုလိုမျိုးဖြစ်တယ်ဆိုတဲ့အခါကျတော့ဘယ်လိုမျိုးရှက်ဆက်ပြီးတော့ဖွန်အားနဲ့သွားမလဲအမနေ့တူတူကမိနေအမဒီမှာ channel ပြတဲ့ကလေးလေးကလေးမွေးထားတယ်သူ့သမီးလေးကိုသူနှုတ်လန်တိုက်တယ်အမကြည့်ရစိတ်မချမ်းသာအရန်ဟိုโอ้เซมก้าวพี่อ่ะเลยป่ะเนาะคลีนี่โนไตได้สรว่าตู้อ๋อตัดจี้ลายเลยหลุดเนาะได้แท้ๆดีแท้ๆไปตู้บัวยาตั้วไปนี่สรอม่าก็ตะแกโหดีไทริปสรเอาจ้างไม่จ้างจริงหนูมีๆใส่ผมว่าลุชินลุหลุดตาเว้ยหละปัญญาเบ้เลยရှိတယ်โหบุทธภาษาท่องก้าได้เมียนมาနိုင်ငံมาแล้วဖြစ်တယ်လူကြီးမိမာတွေอ่ะပဲမตนတင်မဆုံးมาท้าหลุล่ะဓာတ်မွေရက်တေစာရွယ်တောက်စားလို့လားအဲမွေးရစွာကြောင့်မစိတ်ကုန်မထိန်နိုင်တာလားမင်းကလေးကိုသွားပြီးမရင်းကျင်နေဆိုရင်ဟိုကခုခံလို့ရမယ်ခလေးကြောင့်ဘာမှခုခံနိုင်လို့မရှိဘူးဘာမျိုးရကြောင့်လှုပ်ရှင်တာလားအမှန်ကန်ကတော့ဘလိုပဲဖြစ်ဖြစ်စိတ်ကိုကလှုပ်ရှင်လို့လှုပ်တာလက်တဲ့ဆန်းကျင်လို့လက်တဲ့ဆန်းတယ်လို့ဘာမှမမြင်ဘူး